အားလုံးပဲမင်္ဂလာပါဒီနေ့မှာအားလုံးနဲ့ပြန်တွေ့ရတာဝမ်းသာတာဖြစ်ပါတယ်เนาะ DMC Devotional ကနေအားလုံးကိုကြိုဆိုတာဖြစ်ပါတယ်ဒီနေ့မှာเนาะကျွန်မနှုတ်ကပတ်တော်ဝင်ခသွားခြင်းနဲ့ခေါင်းစဉ်ကတော့เนาะကိုယ့်ရဲ့ရွေးချယ်မှုကိုတတိပြုပါဆိုတဲ့ခေါင်းစဉ်လေးနဲ့ဝင်ခသွားခြင်းတာဖြစ်ပါတယ်နေ့ရက်တိုင်းမှာကျွန်တော်တို့နေ့စဉ်တိုင်းမှာကျွန်တော်တို့ဟာเนาะရွေးချယ်မှုတွေနဲ့ကျွန်တော်တို့အသက်ရှင်ရတာဖြစ်ပါတယ်ဥပမာဒီမနေ့ထလာရင်เนาะအရင်ဆုံးဆူတောင်းမှာလားစံစာဖတ်မှာလားဟုတ်လားဒီမှာဗာရင်စားမှာလဲတော့ဘယ်တွားမှာလဲနေ့တိုင်းမှာကျမတို့ကရွေးချယ်နေရတာဖြစ်ပါတယ်ကျမတို့ရဲ့ရွေးချယ်မှုတွေဟာတည့်ရကိုဘာဖြစ်လာမလဲကိုဘသူဖြစ်လာမလဲဆိုတော့ ਨੇ အများကြီးတက်ဆိုင်တာဖြစ်တယ်ဒါကြောင့်မို့ဒီနေ့မှာကျမတို့ရဲ့ရွေးချယ်မှုတွေကိုဂရုစိုက်ဖို့လိုအပ်တာဖြစ်ပါတယ်တော့ဒီနေ့မှာတော့ကျမတို့ရွေးချယ်မှုအမကြောင့်ကြရှုံသွားတဲ့ရှန်စုံအကြောင်းကိုနည်းနည်းလေးဝင်ငါသွားချင်တာဖြစ်ပါတယ်။နော်ဆိုတော့ဒီနေ့မှာနော်ရှန်စုံရဲ့အသက်တာကိုကျွန်မကြည့်စေချင်တယ်။နော်တရားပြည်ကြီးမဆာအခန်းကြီး14ဒီနေ့မှာကျွန်မအရင်ဆုံးဖတ်စေချင်တဲ့ကျမ်းစာအခန်းကြီး14အငယ်1နဲ့3ကိုကျွန်မဖတ်သွားချင်တာဖြစ်တယ်။တည်ရင်ရောအခါရှန်စုံဒီတိမနတ်မျိုးတို့သွား၍ထိုးမျိုး၌ဖလတိအမျိုးဖြစ်သောမိမတယောက်ကိုမြင်လင်မိဘထံသို့ပြန်သွား၍တိမနတ်မျိုး၌ဖလတိအမျိုးဖြစ်သောမိမတယောက်ကိုမြင်ခဲ့ပြီးအကျွန်ုပ်ကျင်ဘက်ဖြစ်ဖို့ရာတောင်းရပေးပါဟုဆိုတော့မိဘတို့ကတင်းဒီအေးဖျားလေးချင်းကိုမခံတော့ဖလတိလူတို့တွင်မယားကိုသွား၍ယူရမိအကြောင်းတင်းညီအကိုတမီးငါတို့အမျိုးသားချင်းတမီးတို့တွင်မိမတယောက်များမရှိတလို့ဟုဆိုတော့ရှန်စုံကထုံမိမကိုတောင်းပေးပါအလွန်နှစ်တိမ်ပါသည်ဟုအဘအားပြောဆို၏ဒီနေရာမှာကျမတို့တွေ့ရတာဖြစ်တယ်ရှန်စုံဆိုတဲ့လူဟာနော်အင်မတန်မှခွားကြီးတဲ့သူဖြစ်တယ်ပြီးတော့နော်ကျမတို့နော်ရှန်စုံဆိုတာနော်တရားသူကြီးမတ်စာမှာပြောမယ်ဆိုရင်เนาะဖရာတခင်ကတန်ရှင်တော်ဝိညာဉ်တော်ဗိတ်တိတ်ပြီးမှတရားသူကြီးမတ်စာမှာเนาะဣသရေလလူမျိုးတွေကိုအုပ်ချုပ်ဖို့ရန်အတွက်ဒီခေါင်းဆောင်တွေရွေးတဲ့အခါမှာ18ယောက်ရှိတာဖြစ်တယ်ပေါ့เนาะဒီ major leader ရော minor leader ရောစုစုပေါင်း18ယောက်ရှိတာဖြစ်တယ်အဲ့ဒီအထဲမှာမှတကယ်เนาะ major ခေါင်းဆောင်တွေနဲ့ဖရာတခင်ကရှန်စုံကိုရွေးထားတာဖြစ်တယ်ရှန်စုံဆိုတာတာမန်လူမဟုတ်ပါဘူးနမေလေးပါပြီးမှပြီးသွားတာမဟုတ်ပါဘူးသူ့ရဲ့ចန်းစာကိုကျမတို့ဘယ်နှခန်းအောင်မှတွေ့ရတယ်ဆိုတခန်းနှခန်းသုံးခန်းလေးခန်း၅ခန်းလောက်ထိကိုကျမတို့เนาะ၄ခန်း၅ခန်းဒီလောက်ကိုကျမတို့ဒီចန်းစာမှာရေးထားတယ်ဆိုတာကျမတို့တွေ့ရတာဖြစ်တယ်ပြောမယ်ဆိုရင်သူ့ရဲ့ចန်းစာကနော်အတူလေးနှစ်ချောင်းသုံးချောင်းရေးပြီးမှတခန်းလောက်ရေးပြီးသူ့အခန်းကပြီးသွားတာမဟုတ်အခန်းကြီး၄ခန်း၅ခန်းအောင်ပါတယ်ဆိုကြတယ်ကြည့်ပါသူဟာတော်တော်လေးကိုနော် highlight ဖြစ်တယ်နော် major leader အနေနဲ့ဖရာတခင်က anoint လုပ်ထားတဲ့သူဖြစ်တယ်နော်ရှန်စုံဆိုတဲ့အရာကနော်ရှန်စုံဆိုတဲ့လူကတော့နော်ဖျားတခင်ကမမွေးခင်ကရနေဖျားတခင် ordain နော်ဖျားတခင်ကဘိတ်တိတ်ချင်းခံရတဲ့သူဖျားတခင်ရွေးချယ်ချင်းခံရတဲ့သူဖြစ်တယ်လို့နော်တစ်ဖက်မှာလည်းတကယ်ပဲခစ်တခစ်မှာနံပါတ်1အားအကြီးဆုံးသောလူဖြစ်တယ်နော်သူဟာလူဘလောက်တောင်အားကြီးလဲဆိုလူတစ်ထောင်ကိုနော်မင်းမေးရိုးနဲ့တခါတည်းရိုက်တက်နိုင်တဲ့ power ရှိတဲ့လူမျိုးဖြစ်တယ်လူတယောက်ကတရာကိုနိုင်တာမဟုတ်လူတယောက်ကလူနေအောင်နိုင်တာမဟုတ်လူတယောက်ကလူတစ်ထောင်ကိုနိုင်တဲ့လူမျိုးဖြစ်တယ်ဒါတောင်ဘာလက်လက်မှသုံးတာမဟုတ်နော်မိမိရိုးနဲ့လူတစ်ထောင်ကိုရိုက်တန့်ရင်တောင်မှလူတစ်ထောင်ကိုနိုင်တဲ့နော်တကယ်အာကလူသားဖြစ်ပါတယ်ကျန်းစာမှာတူလောက်နော်လူစွမ်းကောင်းဆိုတာကျွန်တော်တို့မရှိဘူးဖြစ်တယ်ကျန်းစာထဲမှာနော်လူတယောက်ကနေလူတစ်ထောင်ကိုနိုင်တဲ့လူဆိုတာကျန်းစာထဲမှာလုံးဝကိုမရှိဘူးဖြစ်တယ်တူတယောက်ထဲရပဲအဲ့လောက်ထိအားကြီးတဲ့လူမျိုးဖြစ်တယ်ဝေါဟာလေလုယာအမေအဲ့လိုလူမျိုးဖြစ်ပါတယ်ရှန်စုံကနော်အဲ့ဒါဆိုဒီမှာပါတွေ့ရတယ်ဆိုရှန်စုံရဲ့နော်ကျွန်မတို့ရဲ့သူ့ရဲ့ရွေးချယ်မှုအမားကိုကျွန်မဒီနေ့မှာပြောပြသွားချင်တယ်ဒီနေ့မှာပါတွေ့ရတယ်ဆိုရှန်စုံကတည့်ရမှာတိမနိမျိုးကိုသွားပြီးမှတဲ့ဖလတိအမျိုးကိုတဲ့နော်ဒီမှာရေးထားတယ်ရှန်စုံဒီတိမနက်မျိုးတို့သွား၍ထိုမျိုး၌ဖလတိအမျိုးဖြစ်တော့မိမတယောက်ကိုမြင်လင်းတဲ့ဒီနေ့ပါတွေ့ရတယ်ရှန်စုံကနော်ပြောမယ်ဆိုဖလတိအမျိုးသမီးတယောက်ကိုမြင်တာနဲ့သူဘာဖြစ်လဲဆိုဒီအမျိုးသမီးကိုတဲ့သူ့ရဲ့အိမ်ထောင်ဘက်အဖြစ်နော်နော်တခါတဲ့နော်အိမ်ထောင်ဘက်ဖြစ်သူရွေးချယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်သူလိုချင်တဲ့ကြောင့်သူ့အဖေမေကိုသူသွားပြီးမှပြောတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ရှန်စုံကဒီနေရာမှာကျွန်တော်တို့ဘာကိုမြင်ရလဲရှန်စုံရဲ့အားနည်းချက်ကအမြင်ဖြစ်တယ်ဒီကိစ္စမှာကျွန်မပြောပြချင်တယ်ကျွန်တော်တို့ရဲ့ဇာတိအမြင်တွေကိုကျွန်တော်တို့ကဒီကာလမှာ shutdown လုပ်ဖို့လိုအပ်တာဖြစ်တယ်နော်ဒီခေတ်ကာလမှာနော်ကျွန်တော်တို့ social media တွေနော်ကျွန်တော်တို့ဒီခေတ်ကာလမှာ entertainment တွေနော်ကျွန်တော်တို့ platform တွေအရမ်းများတယ်နော်ကြည့်မယ်ဆိုရင်လည်းကြည့်စရာတွေအရမ်းများတယ်နော်နော်ပြောမယ်ဆိုရင်ကျွန်တော်တို့မှာနော်ကြည့်စရာတွေအရမ်းများတယ်ဒီကာလမှာကျွန်တော်တို့ကကျွန်တော်တို့ကြည့်နေတဲ့အရာတွေဟာတတိထားဖွယ်ရန်အတွက်လိုအပ်တာဖြစ်ပါတယ်နော်ကျွန်တော်တို့ကြည့်နေတဲ့အရာကကျွန်တော်တို့အတွက်တည်ယူရတဲ့အရာကိုကျွန်တော်တို့ကြည်နေသလားကျွန်တော်တို့တည့်ရဖြစ်ချင်တဲ့အရာတွေကိုအားကြပြီးကြည်နေသလားနော်ကျွန်တော်တို့နော်ကောင်းတဲ့အရာကိုကြည်နေသလားတော့မဟုတ်ဘဲနဲ့ကျွန်တော်တို့ကနော်ဩ
เนาะတင်မလားဒါငါရဲ့ relax time ပဲငါရဲ့ free time ပဲငါကြိုက်တာငါကြည့်မယ်ဆိုရင်တော့မကြခင်မှာယနေ့တင့်ရဲ့အမြင်ဟာတင့်ဘဝကိုเนาะကြာရှုံးသွားစိတ်နိုင်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့အမြင်ကိုဂရုစိုက်ဖို့လို့ဒီမှာရှန်ဆောင်ကသူပါသူမြင်တာနဲ့ဒီအမျိုးသမီးသူ့အိမ်တောင်ဘက်အဖြစ်သူရွေးချယ်တယ်ဆိုတော့ကျွန်တော်တို့ရတယ်ဟုတ်လားဘာပြောလဲဟာเนาะမိဘထောင်ပြန်တော့ပြီးမှဘာပြောလဲဖလစ်တီအမျိုးသမီးကိုလည်းကျွန်တော်မြင်ခဲ့ပြီးတဲ့ကျွန်တော်အတွက်တဲ့အိမ်တောင်ဘက်ပြုတ်ပြောတောင်းမေးပါတဲ့ဒါကပါလေနော်ပြောမယ်ဆိုရင်ရှန်ဆောင်ကမြင်မြင်ချင်းချက်သွားတာဖြစ်တယ်ဒီအမျိုးသမီးကိုမိတ်ဆွေတင့်ကိုပြောပြပြစေတခါတလေမှလေကျွန်တော်မြင်မြင်ချင်းအချက်ဆိုတာအစိတ်ဖြစ်တယ်တင့်ကိုနားလေစေချင်တယ်တခါကျကျွန်တော်မြင်မြင်ချင်းအချက်ဆိုတာအစိတ်ဖြစ်တယ်ဘာကြောင့်ကျွန်တော်အဲ့လိုမျိုးပြောလဲဆိုရင်ကျွန်တော်လူတစ်ယောက်ကိုမြင်တဲ့အခါမှာကျွန်တော်အပေါ်ပိုင်းနော်အပြင်ပိုင်းဆိုင်ရောပဲကျွန်တော်မြင်လို့မရပါဘူးယနေ့ကျွန်တော်ကမြင်တဲ့အခါမှာကျွန်တော်ဝိညာဉ်ရေးရမြင်တတ်ဖို့လိုတာဖြစ်ပါနော်ကျွန်တော်ကအပြင်ပိုင်းလာရုံနဲ့အပြင်ပိုင်းအရေးချင်းရှိအောင်နဲ့ပဲကျွန်တော်ဒီရာကိုကျမတို့ဦးစားပေးလို့မရပါဘူး။ဝိညာဉ်ရေးရာကိုကျမတို့ကဦးစားပေးရမှာဖြစ်ပါတယ်။ဒီနေ့ယုံကြည်သူတွေ၊ဖခင်သားသမီးတွေကျမတို့ရွေးချယ်မှုပြုတဲ့အခါမှာဒီနေ့ကျမတို့ဝိညာဉ်ရေးရာကိုဦးစားပေးရွေးချယ်ဖို့လိုအပ်ပါတယ်။ဟာလေလုယာအမေအခုတင်မြင်နေတဲ့လူကအခုချိန်မှာနော်အာနော်တာမန်လူပဲဖြစ်လိမ့်မယ်။ဒါပေမဲ့သူတို့ဝိညာဉ်ရေးရာရှိတယ်ဆိုရင်မကြခင်မှာဒီလူကဖခင်တကယ်ဗိတ်သိက်အသုံးမပြုမဲ့လူဖြစ်တယ်နော်ကျမတို့ဆရာကြီးတွေကျမတို့တွေ့မှာပါနော်ယူဘက်အင်ဂျယ်တို့နော် Prophet Passion Java တို့နော်အဲကျမတို့နော် Prophet Lovis တို့ကျမတို့ကဘာမှာဖျားတခင်ဗိတ်တဲ့အတုံးပြတဲ့ Prophet တွေ Man of God တွေ Woman of God တွေကြည်ပါသူတို့အခုချိန်မှာသာသူတို့တာမန်အခြေအနေဖြစ်ပေမဲ့သူတို့ဝိညာဉ်ရေးရရှိအတွက်တောင်မို့သူတို့ကလာမဲ့နှစ်သုံးနှစ်ဟာလာမဲ့၅နှစ်ဝါလာမဲ့၄၅၆နှစ်မှာသူတို့ကဒိတ်ဒိတ်ကျဲဖျားတခင်ကအမြင့်ဆုံးကိုချီးမြှောက်မဲ့လူတွေဖြစ်နိုင်ဒါပေမဲ့ကျမတို့ကအဲ့ဒါကိုမမြင်ဘဲနဲ့အခုလောလောဆယ်လာတာလေအခုလောလောဆယ်ရာထူးလေးရှိတာလေအခုလောလောဆယ်ဟလာသူ့ကိုကြည့်လိုက်ရင်ကြည့်ပျော်ရှိတာလေးကိုကျွန်တော်တို့ဇာတိအမြင်ကိုကျွန်တော်တို့ဦးစားပေးလို့မရအောင်ဖြစ်တယ်ကျွန်တော်တို့ဒီကနေ့မှာရွေးချယ်တဲ့အခါမှာရေးတဲ့ကျွန်တော်တို့ကဘာကိုဦးစားပေးရွေးချယ်ရမလဲဝိညာဉ်ရေးရကိုဦးစားပေးရွေးချယ်ဖို့လိုအပ်တာဖြစ်ပါတယ်နော်အဲ့ဆိုဒီကနေ့မှာနော်ကျွန်တော်တို့ကဝိညာဉ်ရေးရကိုမမြင်ဘဲနဲ့အခုဖြစ်ပျက်နေတဲ့အရာလောက်ကိုပဲကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်တို့ဆုံးရှုံးတာဖြစ်တယ်ဒီနေ့ဒီမှာရှင်ညကိုမောင်မလေးအားပေးပြစီကျွန်မတို့ရဲ့ဇာတိအမြင်ကိုရှတ်ဒေါင်းလုပ်ပါနော်ဝိညာဉ်ရဲ့အမြင်ကိုကျွန်မတို့ဖွင့်ဖို့လိုတယ်ဝိညာဉ်ရဲ့ကျွန်မတို့မြင်ဖို့လိုတယ်ဟာလေလုယာအမေဒီမှာရှန်ဆောင်ကနော်တခါတည်းကသူကနော်ဇာတိကိုပဲသူကမြင်ပြီးမှဝိညာဉ်ရဲ့မမြင်တဲ့အခါမှာသူ့ရဲ့ရွေးချယ်မှုဟာမားသွားတာဖြစ်တယ်ဒီမျိုးသမီးကိုသူရခဲ့လားလို့ပြောရင်မရခဲ့ပါနော်ဒီမျိုးသမီးကိုလည်းတခြားလူနဲ့ပဲသူတို့ရဲ့မိဘတွေကပေးစားလိုက်တယ်ဆိုတော့ကျွန်မတို့တွေ့ရတာဖြစ်တယ်ကြည့်ဒီမှာရှန်ဆောင်ကသူ့မိဘစကားကိုတော့နားမထောင်မိဘတွေကပြောတယ်နော်တပါးအမျိုးသမီးဖြစ်တယ်နော်မယုံကြည်သူဖြစ်တယ်နော်ငါတို့အမျိုးမမိမမရှိလို့လားနင်ကတခြားလူမျိုးပဲနော်သွားပြီးမှယူရအောင်လို့ပြောတယ်မိဘကဆုံးမတယ်ဒါပေမဲ့ရှန်ဆောင်နားထောင်လားနားမထောင်ဘူးဖြစ်တယ်မိဘစကားကိုနားမထောင်ဘူးတွေ့ဇာတိကိုပဲသူဦးစားပေးတဲ့အခါမှာဒီရဲ့ processing ကဒီ chapter မှာပဲမဟုတ်ဘူးเนาะကျန်တဲ့ chapter ဒီမှာလဲကျွန်တော်တို့သွားဖြစ်တယ်ဆိုတော့ကျွန်တော်တို့ရအခု chapter ခန်းကြီး14ပြီးတော့15 16မှာလဲထိုးတိုင်းပဲကျွန်မ16ကိုလဲဖတ်ပြစေချင်တယ်တရားသူကြီးမဆာခန်းကြီး16အငယ်1ကိုကျွန်မအရင်ဖတ်စေချင်တယ်ဒီမှာပါရေးထားဆိုတော့နောက်တဖန်ရှန်စုံဒီဂါဇာမြို့တို့သွားရပြီးတစားမိမကိုတွေ့ပြီးလင်သူစီတို့ဝင်၍နေ၏တဲ့ဟုတ်ကြည့်ပါပထမတော့သူချစ်တယ်တောင်းဖို့ပြောတယ်ဒါပေမဲ့ဖခင်ကသူ့ကိုဒီလိုမပေးဘူးနော်ဘာဖြစ်ဆိုတော့တပားမျိုးသမီးလည်းဖြစ်တယ်ပြီးတော့နော်ဇာတိနဲ့တူရွေးချယ်တယ်ပြီးတော့သူ့ရဲ့နော်ဒီဘာလဲဒီအမျိုးသမီးရဲ့မိဘတဲ့တခြားယောက်ျားနဲ့ပဲပေးစားလိုက်တယ်ဆိုတော့ကျွန်တော်တို့ဒီ chapter မှာကျွန်တော်တို့တွေ့ရတယ်ဒီတစ်ခါမှာလဲဒီကိစ္စပဲသူ့ဘဝမှာပြန်ဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီမှာပါတွေ့ရနောက်တစ်ဖန်ကျတော့သူကဘာလဲမိဘတွေလည်းမပြောပြတော့မိဘတွေတတောင်းမလို့လည်းမလုပ်တော့ဒီတစ်ခါမှာသူဘာလုပ်လဲပီဒဇာအိမ်ကိုသွားပြီးမှအဲ့လူစီဝင်နေတယ်တဲ့ဟိုးတော်ဆိုးတာပဲနော်ရှန်ဆောင်ကနော်တကယ်ပဲအစ်တရာလူမျိုးတွေအခေါင်းဆောင်ဖြစ်တယ်တကယ်နမေကြီးရမဲ့ပုံကိုဖြစ်တယ်နည်းတကယ်အောင်မြင်မဲ့သူဖြစ်တယ်ဒါပေမဲ့ကြည့်ပါသူ့ရဲ့အမြင်ဇာတိအမြင်ကိုသူမထိန်းချုပ်နိုင်တဲ့အခါမှာဇာတိအမြင်ကိုသူဘာဖြစ်လဲရှတ်ဒေါင်းမလုပ်နိုင်တဲ့အခါမှာဒီတစ်ခါမှာသူ့မိဘတွေလည်းမပြောတော့သူဘာလုပ်လဲပြီးတစားအိမ်မှာသွားပြီးမှနေတယ်တဲ့ကြည့်ဘလောက်ဆိုးလဲဟုတ်လားဖခင်တကယ်သူ့ရွေးချယ်တာနော်ဖခင်တကယ်သူ့ကိုဗိတ်တိတ်ထားတာနိုင်ငံရဲ့ခေါင်းဆောင်ဖြစ်ဖို့လူမျိုးတွေရဲ့ခေါင်းဆောင်ဖြစ်ဖို့ဗိတ်တိတ်ထားဒါမဲ့သူကဘာဖြစ်လဲသူရဲ့ဇာတိကိုဦးစားပေးပြီးမှနော်ပီဒစာအိမ်မှာသွားနေတယ်။နောက်ထပ်ဆက်ပြီးမှကျွန်တော်ဖတ်မယ်ဆိုရင်ကျွန်တော်ကြည့်ရအောင်။ဒီမှာပါတဲ့ရှန်ဆောင်ယောက်ျောင်းကိုဂါဇာမြို့သားတို့ဒီကြားလင်ဝိုင်းထားလျက်မြို့တကားဝါနဲ့တညလုံးချောင်းလက်နက်နက်မိုးလင်းတော့အခါသူတို့ဒီတက်မြို့ဆိုလင်တညလုံးငြိမ်သက်စွာနေကြ යි ။ရှန်ဆောင်ဒီတကောင်ချင်းတို့အိပ်ပြီးမှတကောင်အချင်း၌ထား၍မြို့တကားရွက်တို့ကိုတကားတိုင်ကလန့်ချင်း၍
ကလန့်ချင်းနဲ့တကွာယူ၍ပခုံးပေါ်မှာတင်လက်ထမ်းသွား၏ဟေပြုံမြို့ရှိတောင်ပေါ်မှာပြတ်ထားလေ၏နောက်တစ်ခါအခန်းငယ်လေးမှာပါတွေ့လိုက်နောက်တစ်ပတ်ဇောရာကြိုက်နိုင်နေတော့ဒေးလီလာအမိရှိတော့မိမတကောက်မိမတယောက်ကိုချစ်ပြန်၏ဒီမှာပါတွေ့ရလဲနောက်တစ်ခါနောက်တစ်မြို့ကိုသွားတဲ့အခါမှာလဲနောက်အမျိုးသမီးဒေးလီလာဆိုတဲ့ပီတဇာမိမကိုပြန်ချစ်တယ်တဲ့ဟိုးတော်တော်ဆိုးတာပဲเนาะဒီမှာကြည့်ပါဒီမှာသူ့ရဲ့ဇာတိအမြင်တွေကိုပဲသူရွေးချယ်တယ်ဆိုတော့ကျွန်မတို့ကျွန်မအားပေးခြင်းနဲ့တင်းငယ်တဲ့အချိန်မှာတော့မတင့်ဇာတိကိုတရားမထိန်ချုပ်နိုင်ဘူးဒီနေ့တင်းငယ်တဲ့အချိန်မှာတော့တင့်ဇာတိကိုတင်ကနော် control မလုပ်နိုင်ဘူးဆိုရင်အဲ့ဒီ processing ထဲမှာပဲတရားကြရှုံးဖို့ရန်အတွက်ဖြစ်လာမယ်ဒါကြောင့်ကျွန်မတို့မလုပ်ဖို့လိုတယ်ကျွန်မတို့ရဲ့တင်းငယ်တဲ့ရွေးချယ်မှုတိုင်းကိုဂရုစိုက်ဖို့လိုအပ်တယ်ပထမတစ်ခါမှာသူ့ရဲ့အမြင်ကိုသူ shut down မလုပ်ခဲ့တဲ့အရာကအဲ့ဒီ process တဲ့အဲ့ဒီ land key ထဲမှာပဲသူအဆုံးတက်လာတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဒီမှာပါတယ်နောက်တပံဇောရာကြိုက်နိုင်နေဒေးလီလာအမိရှိတော့မိမတယောက်ကိုချစ်ပြန်၏ဒီအမျိုးသမီးရဲ့ကြတော့သူ့ဘဝကိုတတ်ဖို့ရန်တော့ဖြစ်လာကျွန်မဒီကျမ်းစာဖတ်တဲ့အချိန်မှာဘုရားတခင်ကျွန်မကိုဖွင့်ပြရရာရှိတယ်အဲ့ဒါပါလေတင့်ဇာတိအမြင်ကိုတင်မတတ်တဲ့ဘူးဆိုရင်တင့်ဇာတိအမြင်ကိုတင်မတတ်ဘူးဆိုရင်ယနေ့တင့်ရဲ့ဇာတိကအဲ့အနာကတ်ကိုတတ်သွားလိမ့်မယ်ဒါကြောင့်ကျွန်မတို့ဒီတိုင်းမှာရွေးချယ်တဲ့အခါမှာဂရုစိုက်ဖို့လိုတယ်တင့်ဇာတိအမြင်ကိုတင်မတတ်ဘူးဆိုရင်ဒီနေ့တင့်အဲ့ဒီဇာတိအမြင်ကတင့်အနာဂတ်ကိုတတ်သွားလိုက်မယ်ဒီမှာရှမ်းစုံကဒီဖြစ်ပျက်ကိုသူကြုံတွေ့ရတာဖြစ်တယ်သူ့ရဲ့ဇာတိကိုသူမတတ်တဲ့အတွက်ကြောင့်မလို့ဘာဖြစ်လဲသူ့ရဲ့အနာဂတ်ကိုဒီအမျိုးသမီးကတတ်သွားတာဖြစ်တယ်ဒီအမျိုးသမီးကသူ့ကိုရောင်းစားလိုက်တာဖြစ်တယ်နော်ဒီအမျိုးသမီးကဒီနော်ပြောမဆိုရှမ်းစုံကိုပတ်စံအများကြီးရပြီးမှရောင်းစားလိုက်တာဖြစ်တယ်ရောင်းစားတဲ့အခါမှာကျွန်တော်တို့နောက်ဆုံးမှာကျွန်တော်တို့ဘာတွေ့ရလဲဆိုရင်နော်ရှမ်းစုံကိုနော်ဒီရန်တူတွေကနော်ကျမတို့ကျန်းစာတပိုက်မှာဆိုရင်နော်သူ့ကိုနော်မျက်လုံးတွေဖောက်ပြီးမှပေါ့နော်ကစားလိုက်တယ်ဆိုတော့ကျမတို့တွေ့ရတယ်နော်ကျမကျန်းစာကိုဆက်ပြီးမှဖတ်စေချင်တယ်ဒီနေရာမှာပဲနေရာကိုဖတ်စေချင်တယ်ဆိုရင်နော်တရားသူကြီးမတ်စာအခန်းကြီးနော်ကျမတို့16အငယ်ဘယ်ရနေဖတ်စေချင်တယ်ဆိုရင်အငယ်ကျမ24:25ကိုဖတ်စေချင်တာဖြစ်တယ်လူများတို့ဒီရှံစုံမြင်တော့အကငါတို့ဖျားငါတို့ပြီကိုဖျက်စီး၍ပိသားအများတို့ကိုတတ်တော်ငါတို့ယန်တူကိုသူတို့လက်တို့ငါတို့လက်တို့အတ်တော်မူပြီးဟုမိမိတို့ဖျားကိုချီးမွမ်းကြ၏စိတ်နှလုံးရွှင်လန်းတော့အကာရှံစုံကိုခေါ်ခဲ့ငါတို့အဖို့ကစားပါလေစေဟုဆိုတဖြင့်ရှံစုံကိုထောင်ထဲမှခေါ်ခဲ့၍သူသည်ကစားရ၏သူကိုလည်းနော်ဇရက်တိုင်ချာမှထားကြ၏ရှံစုံကလည်းဇရက်တိုင်တို့ကိုငံမီ၍နေအောင်လက်နှင့်တွေ့ပြရစေဟုလက်ဆွဲတော်သူကလေးကိုလူကလေးကိုအခွင့်တောင်းဤထိုစည်းရဲ၌ယောက်ျားမိန်းမတို့သည်အပြည့်ရှိကြ၏ဖလက်တိမင်းအများတို့ပါကြ၏စဘာဇရက်မိုးအောက်မှာလဲဇရက်မိုးအောက်မှာလဲတုံးထောင်များလောက်တော့ယောက်ျားမိန်းမတို့သည်ရှံစုံကစားဒီကိုကြည့်ရှုလဲရှိကြ၏ဒီမှာဗာတွေ့လိုက်ရှံစုံကိုနော်ကလေးတွေကပြန်ကစားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါကြည့်ပါနော်ရှံစုံဟာနော်အစတုန်းကလူစွမ်းကောင်းဖြစ်ပေမဲ့နော်အစတုန်းကလူစွမ်းကောင်းဖြစ်ပေမဲ့နော်အစတုန်းကတကယ်ခက်တခက်နံပါတ်၁နော်အားကြီးရဲ့လူတိုင်းကအားကြရတယ်ဖြစ်ပေမဲ့ဒီညမှာဘာတွေ့ရလဲရှန်စုံကနော်ပြောမယ်ဆိုရင်ကလေးတွေကသူ့ကိုပြက်ရည်ပြုတ်တဲ့အထိပြန်ပြီးမှနော်ကြာရှုံသွားတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်နော်ဒီရဲ့ကျန်းစာရေးအပေါ်မှာကျွန်တော်တို့အခု27မှာလည်းတွေ့ရတယ်ဖလက်တိလူတို့ဒီဖန်းစည်း၍သူ့မျက်လုံးကိုဖောက်ပြီးမှဂါဇမြို့တို့ယူသွားပြီးလေကြေးဝါကျိုးနဲ့ချီနောင်၍ထောင်အိမ်၌ကြိတ်စုံနဲ့ကြိတ်စီကြ၏ Oh my goodness ရှန်စုံရဲ့မျက်လုံးကိုလည်းဖောက်လိုက်တာဖြစ်တယ်။မကြည့်ရှန်စုံကအဆုံးတက်မှာဘာကြောင့်မျက်လုံးဖောက်ခံရလဲ။ဘာဖြစ်လို့လဲ။အစိုးပိုင်းမှာသူဟာသူ့ရဲ့ဇာတိကိုသူအများဦးစားပေးခဲ့လို့ဖြစ်တယ်။သူ့ဇာတိပဲဦးစားပေးပြီးသူရွေးချယ်မှုအမားတွေပြုလုပ်ခဲ့တယ်။သူကြောက်မလို့အဆုံးမှာနော်သူ့ရဲ့ဇာတိမျက်လုံးကိုဖောက်ထုတ်ခြင်းကိုခံရတယ်ဆိုတော့ကျွန်တော်တို့သိရတာဖြစ်တယ်။ Oh.နော် so dangerous ဟာလာအဲ့တော့ဒီကနေ့မှာကျွန်မအားပေးပြစေတင့်ရဲ့ရွေးချယ်မှုတွေဟာဒီနေ့ဇာတိနဲ့ရွေးချယ်တာမပြည့်ဝနဲ့ဒီနေ့ကျွန်မဝိညာဉ်ရေးရကိုရွေးချယ်ဖွင့်ရတော့လိုအပ်တာဖြစ်ပါတယ်ဒီကနေ့ကျွန်မတို့ကဝိညာဉ်ရေးရကိုကျွန်မမရွေးချယ်ဘဲနဲ့ကျွန်မတို့ဇာတိကိုပဲကျွန်မတို့ရွေးချယ်တဲ့အခါမှာဒီနေ့ကျွန်မတို့အဲ့ဒီဇာတိကကျွန်မတို့အနာဂတ်ကိုတတ်သွားနိုင်တာဖြစ်တယ်ဒါကြောင့်မလို့ဒီနေ့မှာတော့ဒီမှာရှေ့ညူကိုမောင်မတွေကိုဖျော့ပြပြစေနေ့စဉ်ကျွန်မတို့ရွေးချယ်ခြင်းကိုကျွန်မတို့ဂရုစိုက်ရအောင်เนาะကျွန်မတို့ရွေးချယ်ခြင်းဟာအော်ငါနှုတ်ပတ်တော်နဲ့အညီငါရွေးချယ်နေသလားငါဇာတိရွေးချယ်နေလားเนาะငါเนาะဖခင်တကယ်အလိုတိုင်းကရွေးချယ်နေလားငါဇာတိအရာပဲရွေးချယ်နေလားကိုကိုကိုအမြဲတမ်းဘာလို့ရမလဲဆိုပြန်လိုက်ပြီးမှစမ်းစစ်ရမယ်ကိုကိုကိုတတိထားရမှာဖြစ်ပါတယ်ဒီကနေ့ကျွန်မတို့ဇာတိတအားများနေတယ်ဆိုရင်ဇာတိကိုတတ်ဖို့ရအတွက်လိုအပ်တယ်เนาะဇာတိကိုဘယ်လိုတတ်မလဲကျွန်တော်တတတဲမှာเนาะတင်းဇာတိမြင်တဲ့အရာအလုံးကို shut down လုပ်ဖို့လိုတယ်ဥပမာတင်းတစ်ချိန်လုံး social media ကြည့်နေဆို social media ကြည့်ရင် shut down လုပ်ဖို့လိုတယ်တင်းညာစာဖတ်ဖို့လိုတယ်
ဟာလေလုယာမယ်ဥမာတင်းရတဲ့ချိန်တော့နော် entertainment တင်းနော်ဒီNetflix တွေပဲတင်ကြည့်နေတယ်ဟုတ်လားအဲသုံးဖို့လဲတင် channel နော် 7 တွေပဲတင်ကြည့်နေတာ something you know တင်ကြတာပဲ just shut down လုပ်ဖို့လို့တင်ချမ်းစာဖတ်ဖို့လို့တယ် note ပတ်တော်တွေကိုဖတ်ဖို့လို့တယ်ပြီးတော့ဖျားလူတွေကိုကြည့်ဖို့လို့တယ် note ပတ်တော်ကိုနားထောင်ဖို့လို့တယ်တင်ကြည့်တာမှန်ရင်တင်တရက်ကြရင်လဲတင်ရလက်တရားမှန်မှာဖြစ်တယ်ဒါကြောင့်ဒီမှာ share new ကိုမောင်မတွေကိုနော်ကျမပြောပြပါစေကျမတို့တတတာအထဲမှာကျမတို့ရွေးချယ်တဲ့အားတွေကအရင်ရည်ကြည့်တာဖြစ်ပါတယ်ကြည့်ပါရှန်စုံကတစ်သေးလေးရွေးချယ်မှုအမားကသူ့ဘဝကိုကြီးမားတဲ့ဆုံးရှုံးတဲ့အရာကိုကျွန်တော်တို့ကြုံတွေ့ရတယ်ဆိုတာတွေ့ရတယ်။နော်ပြောမယ်ဆိုရင်တရားသူကြီးမတ်စာထဲမှာရှန်ဆောင်ကအစ်ဒရာလူမျိုးကိုနှစ်20ပဲအုပ်ချုပ်ခဲ့ရတာဖြစ်တယ်။တကယ်တော့ဘုရားတကယ်နှစ်20မကောက်နှစ်40နော်နှစ်50ဘုရားတကယ်အုပ်ချုပ်စေချင်တာဖြစ်တယ်။နော်ဘယင်တွေတော်တော်များများကနှစ်40 50အုပ်ချုပ်ခဲ့ကြပါလား။ဒါပေမဲ့ရှန်ဆောင်ကတော့ကြည့်ပါသူ့ရဲ့ဇာတိကိုဦးစားပေးတဲ့ကြောင့်မလို့နှစ်အနည်းငယ်လေးပဲအုပ်ချုပ်ပြီးမှအဆုံးတက်မှနော်တကယ်ပဲအတုယူစရာမရှိဘူးအဆုံးတက်မှာခွန်အားယူစရာမရှိဘဲနဲ့လူတွေကသင်္ကန်းစာယူပြီးမှပဲအဆုံးတက်သွားရတာဖြစ်တယ်။ဒါကြောင့်ဒီမှာရှင့်ညီကိုမောင်မတွေကိုတင့်ကိုအပေးပြစီတင့်ရဲ့ရွေးချယ်မှုတွေဟာအရန်အရေးကြီးတာဖြစ်ပါလေ။ဒါကြောင့်မို့တင့်ရဲ့ဇာတိနဲ့မရွေးချယ်ပါနဲ့ဝိညာဉ်ပဂတိနဲ့ရွေးချယ်ပါ။ဟာလေလုယာအမေဒီမှာတော့ရှန်ဆောင်ကတော့ဒီအမျိုးသမီးရွေးချယ်ရတဲ့ပတ်သက်ပြီးမှတော့အဓိကနော်တွေ့အကြောင်းကိုကျွန်တော်တင်ယူရတယ်။ထိုနည်းတကောင်းမယ်ကျွန်တော်တက်တာထဲမှာလည်းနေ့စဉ်ကျွန်တော်ရွေးချယ်တဲ့အရာတိုင်းမှာဒီနေ့ဝိညာဉ်ရာကိုရွေးချယ်ရအောင်เนาะကျမတို့ရဲ့အိမ်ထောင်ပဲဖြစ်ဖြစ်ကျမတို့ရဲ့လုပ်ငန်းပဲဖြစ်ဖြစ်เนาะကျမတို့ရဲ့เนาะနေ့စဉ်ကျမတို့ရွေးချယ်ပြီးမှလှုပ်ဆောင်နေတဲ့အရာပဲဖြစ်ဖြစ်ဘယ်အရာမှမဆိုဝိညာဉ်ရာကိုဦးစားပေးပြီးရွေးချယ်ရအောင်ဟာလေလုယာအမေဝိညာဉ်ရာမှာတင်စောစောစီရွေးချယ်တယ်ဆိုတော့တင်စောစောစီအောင်မြင်မှာဖြစ်တယ်ဖခင်တခင်တင်းကိုဗိတ်တိတ်တုံးမြို့မှာဖြစ်တယ်ဟာလေလုယာအမေဒီနေ့ကြိုင်ကွာသွားမှာဖြစ်တယ်เนาะတင်ရွေးချယ်မှုတေးသေးလေးကကြီးမားတဲ့အပြောင်းလဲကိုဖြစ်စေတာဖြစ်ပါတယ်ကောင်းတာပဲဖြစ်မကောင်းတာပဲဖြစ်ဖြစ်တော့တင့်ရွေးချယ်မှုမှန်တယ်ဆိုရင်ကောင်းချီများရမယ်တင့်ရွေးချယ်မှုမှားတယ်ဆိုရင်ဒီအဆုံးတက်မှာတော့ဆုံးရှုံးမှာဖြစ်တယ်ဒါကြောင့်မို့ဒီနေ့မှာတင့်ရဲ့ရွေးချယ်မှုကိုဂရုစိုက်ပါတော့တင့်ရဲ့ရွေးချယ်မှုတွေဟာဝိညာဉ်ရေးကိုရွေးချယ်ပါဒါကြောင့်မို့တင့်ရဲ့ဇာတိအမြင်တွေကို shut down လုပ်ပါလို့ဒီနေ့ဒီနောက်ကပတ်တော်လေးနဲ့တော့တိုက်တွန်းခွာပေးခြင်းနဲ့ဝင်ငှားခြင်းတာဖြစ်ပါတယ်အားလုံးပေါ်မှာဖြာရှင်ကောင်းချီးပေးပါစေ